သိတတ်တော့ဘာလို့လောက်ကားပုံစံတရားလုံးနေတော့သူအမှုပညာဒီစားပြရလားပါတော့ဗောပါတော့ဗောသူကတကယ်ကိုတချင်းလဲငငယ်တော့တအားဆိုတယ်အဲနှစ်နှစ်ခွဲသုံးနှစ်လောက်ပါလေ။သူကတချင်းကိုတော်တော်ဆွေးနွေးပြီ။နောက်ပိုင်းမှာသူကအဲ beauty blogger ချီချီကိုတော်တော်ကြိုက်သွားတာ။သူချီချီဗီဒီယိုတွေဆိုရင်တအားကြည့်တယ်။သူတအားကြည့်ပြီးတအားလေးလာသူကိုယ်တိုင်လည်းအဲ့တိုင်းပဲအလားပြင်ပစ္စည်းတွေသူ့အမေပြင်တဲ့ပစ္စည်းတွေနဲ့သူမှန်ရှိမှသူအများရန်လုပ်နေတာလေ။ကိုယ်တွေတွေ့ရတာပေါ့။အဆိုဘက်မှာကျတော့သူကဘသူကြိုက်လဲဆိုတော့နီနီပေါ့။နီနီခင်စောကိုတအားကြိုက်တယ်။အဲလိုမျိုးလေဟို Vice Myanmar ကြည့်ပြီးဆိုရင်အာသူတို့ပထမအဦးဆုံးအဆင့်ပါလေဒိုင်နေရ၄ယောက်လောက်လှည့်လိုက်ပြီးအဲဒိုင်နေကိုဘယ်သူရွေးမလဲဆိုရင်ဒီပြိုင်ပွဲဝင်ကဘယ်သူရွေးမလဲဆိုတော့အဲ့မှာသူကပရိသတ်တွေကအော်လားမအော်လားတော့မသိသူကတော့နီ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 ဟဲ့သူကအဲ့လိုမျိုးအဲ့လိုမျိုးနီနီပရိသတ်လည်းဖြစ်တယ်ချီချီပရိသတ်လည်းဖြစ်တာပေါ့နော်ဟုတ်ကဲ့သူကတော့အနုပညာပိုးတွေးရတော့ပါလာတယ်အဲ့တော့ဘလိုလေးစိတ်ထဲမှာဘလိုလေးဖြစ်တယ်လဲ1 on 1တာပါတယ်ဒါပေမဲ့လည်းတမိကိုတော့မင်းကလေးလည်းဖြစ်တော့ကျွန်တော်တို့လိုမျိုးရုန်းကန်ရမယ့်အခြေအနေမျိုးကိုမဖြစ်စေချင်ဘူးအဲ့တော့ကျွန်တော်တို့ကဒါဟိုပညာတတ်ဖြစ်အောင်တော့ guideline ပေးမယ်လို့စဉ်းစားထားတယ်ဟုတ်ကဲ့ပါနီနီနဲ့ချီချီနဲ့ပဲဒီလိုပဲပြောပါသေးတယ်ဆိုတော့သူ idol ဆိုတော့တော်ပါပဲချီချီနဲ့ပဲမတွေ့ပြစ်သေးတာနီနီနဲ့ကတော့ခဏခဏတွေ့တယ်ဓာတ်ပုံလည်းရိုက်ဖြစ်တယ်နီနီနဲ့ကတော့တွေ့ပြစ်တယ်တွေ့ပြစ်တယ်နှစ်ခါသုံးခါလောက်ချီချီနဲ့ကတော့အခု10လပိုင်းမှာကျွန်တော်နဲ့ဇလန်းတွဲရိုက်မှာဆိုတော့သူပျော်ပြီလေကိုရကန်ဖော်ပါခေါ်မှာပေါ့အဓိကတော့ကျွန်တော်အမှုပညာလုပ်နေတာလည်းဖြစ်တဲ့အတွက်ကျွန်တော်ဘဝကိုအယိုးရှင်ဆုံးနဲ့အယိုးသားဆုံးကျွန်တော်ဖြတ်တန်းခြင်းနဲ့ပြီးတော့ကျွန်တော်ဘယ်သွားသွားလိပ်ပြာတန့်ခြင်းနဲ့အဲဒါကြောင့်ကျွန်တော်ရဲ့ life ကိုကျွန်တော်အကုန်ချပြတာဖြစ်ခဲ့ပါဘူးအဲဒါဆိုတော့ကိုယ်ကျွန်တော်ရတဲ့အမှားရတဲ့ product ပေါ့ဒီတက္ကသိုလ်ကစားပါမယ်ဘာလို့ကိုယ်ကတက္ကသိုလ်ကိုရလဲအဓိကတော့ခုနပြောသလိုလုပ်နေရတော့မှာပဲလုပ်နေရတော့မယ်ဟိုပန်းနိုင်ကတော့ရောက်မှာပါတကယ်တမ်းကတော့ဟိုအခုလက်ရှိရှိနေတဲ့စိတ်ပေါ့အဲအဲ့ဒီစိတ်ကိုမပြောင်းပြစ်ဖို့ပဲအဲဒီထက်ကောင်းအောင်ဆက်ပြီးစ조사ဖို့ပဲလိုတယ်ကျွန်တော်ဟိုတနေ့ကဖြေခဲ့တယ်လို့ပါပဲဒီအချိန်ကျွန်တော်ရဲ့လက်ရှိအချိန်เนี่ยအကောင်းဆုံးအချိန်နေပဲအဲ့တော့ဘာလေးကိုကိုကိုတုံးတက်မိလဲဆိုတော့အစဉ်ပြေသွားတဲ့အချိန်ကြရင်လဲဒီစိတ်ကလေးမပြောက်သွားပါနဲ့လို့ပဲကိုကိုကိုပြန်ပြီးဆုံးမမိတယ်အဲ့ဒါလေးပဲကျွန်တော်တော့တိတ်ထွေထူးမရှိပါဘူးဟုတ်ကဲ့ပါကျွန်တော်အကောင်းဆုံးစူးစမ်းနေပါတယ်အဓိကကတော့ကျွန်တော်အားပေးတဲ့ပရိသတ်တွေရောအားမပေးတဲ့ပရိသတ်တွေရောပြောချင်တာကအခုချိန်မှာရာသီဥတုတွေလည်းတော်တော်ဖောက်ပြန်နေတယ်ကျမ်းမာရေးဂရုစိုက်ကြပါကျွန်တော်ကိုအားပေးတဲ့ပရိသတ်တွေရောအားမပေးတဲ့ပရိသတ်တွေရောကျမ်းမာကြပါစေချမ်းသာကြပါစေဘေးအန္တရာယ်ကင်းကြပါစေ